မေအာအကိုနီတူယူနိုင်လို့ခေါ်ပါတယ်အပင်းရတနုဇော်ဘွားကြီးဦးဆိုင်ဝင်းကြီးရဲ့ပထမဆုံးမြေဦးဖြစ်ပါတယ်ကျွန်တော်တို့ဒီပင်းရမှာရှိတဲ့ဟောကြီးကတော့ဟိုအရင်ရှေးမှုကလေးကရှိတဲ့လက်ရတွေရှိတယ်ကျွန်တော်တို့အခုချက်ဒီမပြင်းမစည်းထိမ့်သိမ့်ထားပါတယ်ကျွန်တော်တို့နီပွန်130ကျော်ပါပြီဗျအမ်ဒါကြတော့ဒီမှာရှိနေတဲ့အဖိုးရဲ့တာသမီတွေကအကောင်ဒီအိမ်မှာပဲအမြဲမိသားစုလိုနေနေတော့ဒီမှာလိုအပ်တာလေးတွေနည်းနည်းပါးပါဒီတိမ်ခြေလေးတွေပြန်ပြင်းဒါအားကြီးလဲအများကြီးလဲတိတ်တော့ပြင်စရာတော့မရှိပါဘူးဗျဒီခေတ်နေပြည်တော်ဆိုရင်ဂျပန်တို့ထိုင်းတို့ဘာဘာတို့ဘီတုကပညာရှင်တွေတက်သမားရှာတွေတို့လာလေးလာပါတယ်ဗျအော်မချက်ပြီးသူတို့ကတော့စိတ်ထဲမှာသူတို့ရပြီတအားလက်ရတွေဟာရှေ့ကျနေပြီတအားထူးခြားနေရပေါ့ဒီမှာဟိုဒီလိုပဲအမြဲတပီးစိတ်တွေလဲသူတို့ကတော့နည်းနည်းပါးပါးပြောပြခဲ့ပါတယ်အတွက်လည်းအဲဒီစိတ်ထင်ရအဲ့အတွက်လည်းခုံယူပါတယ်အဲ့ဒါတော့ဒါတော့ပင်းရခံတော့ခဲ့အရင်လွန်ခဲ့နီပွန်80ကျော်90လောက်တောင်းအပေါ့ဒီကတော့ဒါ1300ပြည့်အဘေးတို့ရဲ့ရှင်ပြူပွဲပေါ့ဒါတော့အဲ့တော့အရှင်သူတို့ကတော့အဲ့တော့ရှင်နဲ့စံတာပေါ့ဒီမင်းပွဲလို့ခေါ်တာပေါ့ဒါတော့အရင်တော့ကသူတို့ခေါ်300ဒီပါလမ်းနေပေါ့ဟုတ်ဒါတော့တိတ်သားပေါ့ဟုတ်ဟောပါဒါတော့တမနီပေါ့ဟောပါနဘေးကအရှင်တစားတွေကတော့ပြက်ကောင်မို့လေမရှိတော့ပဲရင်ကြာပြီပေါ့နော်များစွာကြာပြီတော့ခေါ့ဒီကတော့အရင်ခေဖိုးတို့ခေတောင်းကဒီအစည်းဝေးလုပ်မယ်ဆိုရင်ဆိုရင်ဒီမှာဒီပုံလေးကိုတီးပြီးတော့ခေါ်ရတာပေါ့ဒီမှာအစည်းဝေးလေးပါတယ်ခန္ဓာရွေးခန္ဓာတွေမျိုးနဲ့ရေခန္ဓာတွေလောက်လို့ဆိုရင်ဒီပုံကအစည်းဝေးခေါ်တာပေါ့တီးပြီးမှအောက်ဒါတော့အရင်မှာဒီခန္ဓာတွေနာရေးခန္ဓာတွေတုံးတဲ့ဒီပုံမှာတုံးပြူတဲ့ချွေချီးပေါ့ဒါတော့အရင်ဒါလည်းသင်ရှေးပစ္စည်းပဲဒါတော့ဟောပါဒီဆုံးအောင်လေးရတော့ဒီဖက်မှာဟိုဘုံကြီးကြောနေပါလေကိုဒီမှာခန္ဓာလောက်ဒါတော့ဒီကတော့ဆုံးချင်းဒီသားနဲ့လောက်ခါနဲ့ရုံးနဲ့လောက်ခါနဲ့ဒီသားထမင်းချိတ်ပေါ့အနာတော့အဘေးတို့ခိတ်ပေါ့အဘေးခွန်းဆိုဖွာကြီးခွန်းဆွန်ညိုဒါဟိုငယ်လေးပေါ့ဒါတော့ပင်လုံးဆိုဖွာစက္ကန့်ချုပ်ဆိုတာအနာဒါလားပင်လုံးနဲ့ပင်ရရွှေတော်မျိုးတော်တွေပေါ့ဒါတော့ပင်ရဆိုဖွာကြီးအဖိုးစဝင်းကြီးပေါ့ပင်ရမချုပ်အဖိုးရဲ့ညီပေါ့ဦးခင်မောင်ပန်းဒါတွေကတော့အဘေးရဲ့လက်ထက်ကအဘေးထက်တွေကဒီဘာရွှေတော်မျိုးတော်တွေပေါ့ကိုနဲ့ဖိုးဘွားနဲ့ဆက်တော့ရွှေတော်မျိုးတော်တွေပေါ့မောင်နှမလေးပေါ့ဒီဖေရတော့ကျွန်တော်တို့ဟောဖျားခန်းပေါ့အဘေးတွေအဖိုးတွေခြွေတော်မျိုးတွေအကောင်ဘူးပြုကူးကခဲ့တဲ့အရင်ကလေးကနေပေါင်း130ကျော်ကြာဖျားကြီးပေါ့ဖျားခန်းဖျားဆောင်ပေါ့ဟောဒါတော့အရင်ခေတ်ကလေးကဖိုးတွေလက်ထက်ကလေးကသူက summer horse ပေါ့ဟိုပါနွေရာသီစာအိုင်ပေါ့ရေခေါ်လို့ခေါ်တယ်ဒီအရင်တော့ဒီဖက်မှာတဒါလေးဖက်လေးတန်ရှိပေါ့ခုနောက်ပိုင်းမှပြည့်စည်သွားတာဟောနွေရာသီအပန်းဖြေတဲ့နေရာလေးပေါ့ဒီမှာလည်းတက100နီးပါးရှိပြရေကတော့ကျွန်တော်တို့ပြန်ဖြည့်ယူရတာဗျဖြည့်ယူရတဲ့ဥစ္စာဒီမှာအောက်ကန်ရဒီပြန်တော့ဇက်ကစိုင်းပေါ့ဒါနေပေါင်း300ကျော်ပြီဒါဗျဒီပြန်အောင်ဆိုဒီလေတိတ်လိုက်တလားလုံးမွေးနေတာဗျစကစိုင်းပင်ပေါ့ဒီစကားပန်းเนี่ยလဲပွင့်လာရင်လဲကျွန်တော်တို့ဖျားလူပေါ့ဟမ်ဒီเนี่ยတဝိုက်มาတော့ဒီဟော်တော်များများတော့နေရာတိုင်းမှာဟော်ရှိကြပါဘောเนาะဒီပင်မဲ့ကျွန်တော်တို့တချို့ဟော်တွေလဲဟိုအချိန်တန်လာနေများပစ္စည်းယူရင်းသွားပြီပေါ့ဒေတာလည်းဓနုဒေတာပေါ့ကျွန်တော်တို့ဒီမျိုးရွာလည်းဓနုမျိုးရိုးဆိုတော့ဖို့တို့ကလည်းဒီဓနုနဲ့မှာရင်ကလေးကဓနုအုတ်ချုံရေးစနစ်ကလေးကနေထိုင်လာဆိုတော့ကျွန်တော်တို့ဓနုဒေတာရဲ့ဟောပါအထိတ်မှတစ်ခုလည်းဖြစ်ပြရုပ်တစ်ခုလည်းဖြစ်ပေါ့ဒါနဲ့ကျွန်တော်တို့ကတော့နောက်ပိုင်းလည်းဒီတိုင်းမိသားစုဝင်နေရှိသမျှမိသားစုဝင်နေတာဆက်လက်ထိုင်သိမ်းသွားဓနုတိုင်းသားတယောက်နဲ့ဆက်လက်ထိုင်သိမ်းသွားပါမယ်